Ben de. Dandara. Tantara. Oda dokado. Buddha dukkha Vasanataya. do. Bosanataya. Vidarani nadaha. Titrani nataha. Insan Yensati Maria ma. Tamadhyama. Asimya paya. Asimya paya. Vido miyadi. Tabido miyadi. Onadi ye. Onadi ye. Dukkha bhiro ma. Dukkha bhiro ma. Can we yaman? Can we yaman? Yanai bango. Yanai bango. Yidan taunta. Yidan taunta. Yaulu la yui. Yaulu la yui. Hayandaya. Hayandaya. Tanga apin. Tanga apin. Taranago. Taranago. Tongba ni de gua. Tongba ni de gua. Inga nga ba ni. Inga nga ba ni. Pi song do. Pi song do. Pilaro miyaku. Pilaro miyaku. Pintong kanyu. Pintong kanyu. Taudi ba yi. Taudi ba yi. Asimya bhaya. Asimya bhaya. Idrani nadahabinsa dinan daman darugan gadawa abum ahdina tamadita. Ama bandi ba asimya. Maya ngala natawna sanakuni. Sajemya online dia sekana dia alau buamya atau yunija gondo yogi drosen boundo alaka. ထာနာရောနိုင်းစွန်တဲ့ငန်းချောင်းစီဘီစီလေးပါလို့ငါထောက်ပန်းလှူဒန်းချကုံတော်တကားတကမပေါင်းတို့အားလကောက်လေကူးမျိုးနဲ့ဘီဘီဆိုင်ရာဘော်ရီအင်းကြီးရိတ်တန်းဆရာတော်ရှင်ကီလာဒဓမ္မဒါနပြုလို့ဒီတရားတော်ကဘုဆင်ခုနပါအကြောင်းတရားဒီတနာတော်ဖရာသခင်ကအာနာပါနာတတိ ဘေကဝေဘာဝိတောဘဟုလီကတောသတ္တဘုစင်္ကာတဲ့ဘေကဝေယဟံတို့အာနာပါနာတရိအာနာပါနာတရိတရားကိုပွားများအာဤအာနာပါနာတရိတရားကိုပွားများလို့ရှိရင်သတ္တရောတရိပဌာနာတရိပဌာန်လေးပါးကိုလည်းပွားများမိတာဖြစ်၏ စတ္တရောတိပဓာနာတိပဓာန်၄ပါးကိုပွားများလို့ရှိရင်တတ္တဘုစင်္ကာတဲ့ဘုစင်ခုနှစ်ပါးကိုလည်းပွားများပိတာဖြစ်၏တဲ့အဲဒီမှာဘုစင်ခုနှစ်ပါးတဲ့တရားထိုင်တဲ့ယောဂီဘုစင်ခုနှစ်ပါးရှိထားတဲ့နဲ့တိထားတဲ့နဲ့ဘုစင်ခုနှစ်ပါးထိုက်ထားတဲ့နဲ့ တတိတံဘုစင်တဲ့တတိတံဘုစင်တတိဆိုတာစာပမာမပါမပြီးမှတ်တည်ရတဲ့ဟင်တိုင်းဟင်တိုင်းမှာများသောအပြင်စာပါတို့အမှတ်တိုင်းအမှတ်တိုင်းမှာတတိပါနေတာကတတိတံဘုစင်ဖြစ်တယ်တတိပါနေတာကတတိတံဘုစင်ဖြစ်တယ် တော်နေတဲ့ချိန်ရနေတဲ့ချိန်ထိုင်နေတဲ့ချိန်လျောင်းနေလိုက်တဲ့ချိန်ဣရိယာပုတ်၄ပါးလုံးမှာတရားကိုမှတ်နေလိုက်တာညာသောအပြင်ထိုင်တဲ့ချိန်မှာလည်းမှတ်နေလိုက်တာဣရိယာပုတ်၄ပါးလုံးမှာလည်းမှတ်နေလိုက်တာအဲဒီလိုအမှတ်တိုင်းအမှတ်တိုင်းမှာတတိပါနေတာကတတိတံဘုစင်ဖြစ်တယ်နောရကဝိရိယံတံဘုစင် ဝိရိယတံဘုစင်တရားတွေကိုကြိုးစားပန်းစားမှတ်နေလိုက်တာသူများတွေ့ရင်ကိုယ်လည်းတွေ့အောင်သူများမြင်ရင်ကိုယ်လည်းမြင်အောင်အာရမဘုရားတွေနောက်ကြမကြံရဲ့အောင်
ချိုးသာပန်းစားအာထုတ်နေတာဝိရိယတံဖို့ဆင်ဖြစ်တယ်တမ္မာအာရတံတမ္ပတ္တိနံမူလံနဲ့ဝိရိယအဖွင့်ရတမ္မာအတင်အားဖြင့်အာရတံအာထုတ်မယ်ဆိုလို့ရှိရင်နဲ့တပ္ပံတံလုံးဆောင်ကုန်သောတမ္ပတ္တိနံစီစိန်ချမ်းသာတို့ရဲ့မူလံအရင်အမြစ်ပါပဲတဲ့ချိုးသာပန်းစားအာထုတ်လို့ရှိရင်နဲ့စီစိန်ချမ်းသာတွေရဖို့ရအကြောင်းပါပဲတဲ့ဝိရဏဘာဝဝိရိယဝိရိယဆိုတာရဲရင်တော်သူတွေရဲ့အလုတ်ဖြစ်တယ်ကျိုးစာပန်းစာအာထုတ်ရင်အားရမှာကျိုးစာပန်းစာအာထုတ်ရင်အားရမှာစီးပွားရေးလုံနေလိုက်တဲ့ကာမကျိုးစာပန်းစာအာထုတ်ရင်စီစိန်နေရအားရမှာတရားအာထုတ်လို့ရှိရင်ကျိုးစာပန်းစာတရားရင်အာထုတ်လို့ရှိရင်မေဖို့နိဗ္ဗာန်နေရအာရမကျိုးသာပန်းစာအာထုံရတာမောအာရမယောက်ျားတကွန်လူကြီးဂျုံကခေါင်းငင်တမွတ်ချဲကိုဆွတ်လဲတဲ့မလို့စတန်းရှာမြေတန်းနဲ့ယောက်ျားတကွန်လူကြီးဂျုံကခေါင်းငင်တမွတ်ချဲကိုဆွတ်လဲတဲ့မလို့စတန်းရမြေတန်းနဲ့မလို့စတန်းရမြေတန်းနဲ့အာရမကြည်လိုက်လေမဟာစနကမင်းသားအာရမပင်လေခရီးတဲ့ခရီးပင်လေတဲ့ခရီးသွားရင်နဲ့တင်းမောမှောက်လို့မအာရမယောက်ျားတို့ရဲ့လုံလောက်ဝီရိယနဲ့ပင်လေတဲ့ကူးခတ်နေလိုက်တာအာရမယောက်ျားတို့လုံလောက်သေကာမှလျှော့မယ်ဆိုပြီးတော့အရမပင်လေတဲ့ကမ္မမြင်လမ်းမမြင်ကူးခတ်နေလိုက်တာခொနည်းပြေကဏီတော့မဏိမေကရဏသမီးကယ်လိုက်တယ်ဟောရှင်ဘင်ဖြစ်သွားလိုက်တယ်အရမတခါတရံမဘဒုမဲ့ဖြစ်ဖြစ်ဘုံကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ချိုးစာပန်းစာအလုံးလုံးဝရမယ်ချိုးစာပန်းစာအလုံးလုံးမှဒါလည်းရင်အစင်ပြေတာပဲဖြစ်တယ်လူဘုံဆိုတော့ဝိရိယဘုံဖြစ်တယ်အလုံးလုံးမှကြည်ပွားချမ်းသာမှဖြစ်တယ်နတ်ပြည်ကံဘုံဖြစ်တယ်ကိုလုံးလိုက်တဲ့ကုသိုလ်ကံအတိုင်းခံစားရတာဆန်စားရတာဖြစ်တယ်လူဘုံကတော့ကြိုးစားပန်းစားလုံတိုင်းမှတော်ကံကြတာပဲဖြစ်တယ်အရာကြောင့်မို့အာရမတရားတွေကိုကြိုးစားပန်းစားမှတ်နေတာကဝိရိယတန်ဖို့စဉ်အပေပေးဆင်ခြင်ပါရမီရှင်နဲ့လမ်းစဉ်ယူသေးပါတဲ့ဝိရိယတံဖို့ဆင်ရဲ့ကျိုးကဘယ်ဘုံကိုဆင်ခြင်ကြည်လိုက်တဲ့အရမန်ကြတားလေးတရုံကိုပဲဆဆငါလေးတရုံကိုပဲဆဆဝတ်သားလေးတရုံကိုပဲဆဆစာဂဏီချလို့ရှင်ရင်အဟောငါမြန်တရားအမထုတ်လို့ဒီလိုအပေဘဝချသွားရင်အခုလိုပဲငါအသားကိုသူတစ်ပါးတွေတက်ပြတ်ပြီးတော့စားသုံးကြမှာပါလားသူတစ်ပါးတွေအသက်ရှင်ဖို့ရန်အတွဲငါရဲ့ဘဝတည်ပေးရမှာပါလားငါရဲ့ဘဝအရင်မှစရိပေးရမှာပါလားငါအစားခံရမှာပါလားဆိုတော့ကိုကြက်သားလေးတုံးကိုပဲဖြစ်ဖြစ်ငါလေးတုံးကိုပဲဖြစ်ဖြစ်ဝတ်သားလေးတုံးကိုပဲဖြစ်ဖြစ်မစားခင်မှာညာနဲ့စင်စားတဲ့နဲ့ဆင်ခြင်တဲ့နဲ့ငါအသားတွေမစားဘူးတက်တက်လို့စားရပဲဆိုလို့ရှိရင်လည်းကြည်လိုက်လေမိုးရွာကနေမှာမိုးရွာပြီးလိုက်တဲ့ချိန်ပဲဖြစ်ဖြစ်မိုးရွာကနေပဲဖြစ်ဖြစ်အရင်မှပလူတွေထလာလိုက်တယ်အရင်မှချမ်းလို့မမီးကြောင်းတွေလာလိုက်တယ်မီးကြောင်းတွေလာလို့မချမ်းလို့မလာလိုက်တဲ့ပလူတွေကိုဘိန်ကြောင်လေးတွေကအားရမှာဟာယနေ့တော့ဖျားဘွတ်တွေ့တာပဲမိကြောင်နှားလေးမှာဘလူကောင်တွေရောက်နေလိုက်တာပဲကိုက်တက်စားမျိုးအုံးမှာပဲလာလိုက်ကြဟောအားရမှာဘလူကောင်လေးကများမပြောနိုင်ကကတဒုက္ခကိုဆင်းရဲဖြစ်တန်းကကာယကဒုက္ခစိတ်ဆင်းရဲဖြစ်တန်းကစိတ္တိကဒုက္ခကိုရကြည်တဲ့အကောင်ကကိုက်တက်စားမျိုးခံလိုက်ရတဲ့ကမှာကိုဆင်းရဲစိတ်ဆင်းရဲမှုတွေနဲ့ဒေဆုံးရရင်အိုက်တဲ့အတွက်ကြောင့်အဲ့ဒီလိုအဘေဘုံကိုလည်းစဉ်စားဆင်ခြင်ကြည်ရတယ်။ဘေဘေးဆင်ခြင်ပါရမီရှင်လမ်းစဉ်ယူသေးပါတဲ့။အဲ့ဒီလိုအဘေဆင်းရဲကြီးတွေနဲ့စားလို့ရှိရင်
အရာထိုင်တဲ့ကမှာတွေ့ရမယ်ညောင်းတာကြိုက်တာထုံတာကျင်တာလေးပူတာအောင်တာလေးကဘာမှမပြောပါလောက်ဘူးဖြစ်တယ်အရာကြောင့်မို့ကြည်တော်ဆင်းရဲကြောက်လျင်လဲဆင်းရဲငယ်ကိုဆွန့်လို့လေတဲ့အဖယ်ဆင်းရဲကြီးတွေကြောက်လို့ရှင်ရင်ဆင်းရဲငယ်သားလေးတွေကိုဆွန့်လို့ရမှာဖြစ်တယ်အတိခံပြီးတော့မှတ်ရမှာဖြစ်တယ်အရာဝရိယတံဖို့ဆင်းတရိတံဖို့ဆင်းဝရိယတံဖို့ဆင်းဒီတီတံပုံစင်ကိုနှက်နေကိုမှတ်နေလိုက်တဲ့တရားပေါ်မှာခြေနှက်နေလိုက်တာပီတိဖြစ်နေလိုက်တာမှတ်လို့ကောင်းနေလိုက်တာကိုကိုကိုအာရမခြေနှက်နေတာတင်းတိမ်နေလိုက်တာပီတိတံပုံစင်မပါများလာလိုက်တဲ့ကမ္မကိုလည်းငြိမ်းချမ်းစိတ်လည်းငြိမ်းချမ်းနေလိုက်တာကပတ္တိတံပုံစင်နောက်တကအရမတရားအထောက်ရမယ်လို့အတိညာရှိနေလိုက်တာကဓမ္မဝုစီယတံဘုဆင်မှတ်ပါများလာလိုက်တဲ့ကမ္မသူလိုလိုပါတာမှတ်ပြီးတာဖြစ်နေလိုက်တာကဥပိ္ပကံတံဘုဆင်တရားထိုင်တဲ့ယောဂီသည်ဘုဆင်ကုဏဘာထိုက်တယ်တတဘုဆင်ကဘာဝိတဘူလီကတံဝိစာဝိမုတ်တိန်ပရိပူရင်တိတဲ့နောက်ပိဆုံးနဲ့အရတမက်အရတဖို့ကိုလည်းပဲရစေတယ်တဲ့အာနာပါနာတရိဘူတံကနေထွက်ကွာလာလို့ရှိရင်အာနာပါနာတရိတဘူတာတရိပဒံ၄ပါးတဘူတာဘုဆင်ခွန်၅ပါးတဘူတာနောက်ပိဆုံးအရတဖို့ဆိုရဘူတံကိုလည်းပဲရောက်စေနိုင်တယ်အရာကြောင့်မို့တရားတွေကိုကျိုးစာပန်းစာအပွားများအထောက်ချာတရားကတော့ဒီလောက်ပါပဲဣရိယာရောကိုနာချရလိုက်တဲ့ဓမ္မတုံနာကုသိုလ်ကံစေတနာစောင့်ထိုင်ချလိုက်တဲ့သီလံကုသိုလ်ကံစေတနာချင့်ချံကျိုးစာပွားများအထောက်ချလိုက်တဲ့ဘာဝနာမယကုသိုလ်ကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမသေးရဒုက္ခကတိန်တို့မှာခြုံငိမ့်နေရပြတော်မဖို့နိဗ္ဗာန်ကိုလွယ်ကူသောအကျင့်လှည့်မြန်သောတိညာတို့ဖြင့်ရှားလွယ်ရောက်လွယ်မြင့်မောက်ပြုလွယ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုပါရှင်ဗျာဥဒ္ဓမာရဗျာကျေးဇူးတင်ပါတယ်ဗျာ